မိုင်ယာမီမြို့နေကပေါ်ဆိုင်လေးစိမ့်မှာမတ်လ14ရက်နေ့ကမိလာမှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီလေးစိမ့်ရှိအဆောက်အုံတစ်ခုလုံးကိုပြင်းထန်စွာလောင်ကျွမ်းလျက်ရှိရဲ့မိကိုမိသက်သမားများကကြိုးစားနှိမ်သက်ခဲ့ရပါတယ်။အဲ့ဒီမိဟာလေအများပြားကိုလည်းလောင်ကျွမ်းခဲ့တယ်လို့ဒေတာမီဒီယာကပြောပါတယ်။ဘယ်သူမှထိခိုက်ဒဏ်ရာရရှိမှုမရှိဘူးလို့သိရပါတယ်။မိလောင်ကျွမ်းရတဲ့အကြောင်းရင်းကိုတော့စုံစမ်းစစ်ဆေးလျက်ရှိရဲ့လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ဒီသတင်းကိုမျိုးစုမှဘာသာပြန်ဆိုထားတာဖြစ်ပြီးတင်ဆက်သူကျမဤခိုင်ပြူပါ။